Welcome to the Voice of America in Burmese. Mingla nan nakhe mak mya tora shin mya Sri Lanka chami ja ba sei lo American pi daw su myo lo Washington DC ga ni nyu phone set ta lai ba de. VOA American tan Myanmar bai ga 2018 khu ni April 16 ye cha daw le ni nan nakhe a season ni go kilometer 24 kilometer 40 kilometer 51 tu pin VOA ye Facebook samay na phit de VOA Burmese news ma le a chei ne de bin ni na sin nai ja ba de khnya. ကျွန်တော် ဆမ်မိုးပြီပါ ခင်ဗျာ အခုမနက်ခင်း အစီအစဉ်လေးကို တာဝန်ယူ တင်ဆက်ပေးမှာပါ မင်္ဂလာပါ ရှင် ကျွန်မက ခင်ဗျာတက်ပါ ဒီမနက်ခင်း သတင်းတွေကို ဥကျော်စံတာနဲ့ အတူ ကြေညာပေးမှာပါ American ဘဝ ထောက်လိုင်း Agency အထူးကဲ Mac Pompeo ဟာ မြောက်ကိုရီးယား ခေါင်းဆောင် Kim Jong-un နဲ့ တွေ့ ဆုံခဲ့တယ်လို့ American သမ္မတက ပြောကြားလိုက်ပါတယ် Syria နိုင်ငံ ဒူးမွန် မြို့မှာ ဓာတ်ရုပ်လက်နက်နဲ့ တိုက်ခိုက်ခံမှု ဆုံဆန်းမဲ့ အဖွဲ့ကို စောင့်ကြုံနေတဲ့ ကုလသမဂ္ဂ အဖွဲ့ဟာ ပါတယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ရဲ့ဒီကနေ့သွားရောက်မဲ့ဗီယက်နမ်ခီးစင်ဟာနှစ်နိုင်ငံဆက်ဆံရေးကိုပုံမခိုင်မြဲစေမယ်လို့ဗီယက်နမ်အစိုးရဝက်ဘ်ဆိုက်မှာဖော်ပြထားပါတယ်ဒီလိုထူးခြားတဲ့သတင်းလေးတွေကြားမှာပါကိုဆမ်မိုးကြီးဟုတ်ကဲ့အဲ့ဒီလိုသတင်းတွေကြီးညာပြီးနားဆင်ကြရမယ့်သတင်းလော်တွေထဲမှာဆိုရင်တော့အပန်းခံနေရတဲ့ကိစ္စကျွန်တော်များများကျွန်တော်တို့တွေ့
င်အမေရိကန်နိုင်ငံသားရေးဝန်ကြီးဖြစ်ဖို့ခံထားခံရထားခံရသူမိုက်ပွန်ပီယိုနဲ့မြောက်ကိုရီးယားခေါင်းဆောင်တို့တွေ့ဆုံခဲ့တဲ့အပေါ်မှာတုံ့ပြန်တဲ့နေ့ကချင်းပြည်နယ်ဘက်မှာတိုက်ပွဲတွေကြာပိတ်မိနေတဲ့အရဲသားတွေကိုကယ်ထုတ်ပေးဖို့တောင်းကြားခြင်းနဲ့ဘင်္ဂလားဒေ့ရှ်မှာရောက်ရှိနေတဲ့ဒုက္ခသည်တွေရဲ့ယာယီတဲတွေမုံမကြခင်ပိုးပြီးတော့ခိုင်ခေါအောင်စပြီးတော့လုပ်နေတယ်ဆိုတဲ့အကြောင်းလေးနားဆင်ရပါမယ်။သတင်းပတ်ဆင်စီစဉ်ဒီမှာဦးကျော်စံသားရဲ့မြန်မာရေးသုံးသပ်ချက်နဲ့သူယုံကြည်ရာစီစဉ်တွေကိုထုတ်လွှင့်ပေးဖို့ရှိပါတယ်။အခုရင်ဆုံးတော့နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုဒေါက်ခင်မျိုးသက်နဲ့ဦးကျော်စံသားတို့ညင်ညာပေးကြပါလိမ့်မယ်ခင်ဗျာ။American Poho Tolling Agency CIA အထူးကဲ Mike Pompeo ဟာမြောက်ကိုရီးယားခေါင်းဆောင် Kim Jong Un နဲ့ပျုံယမ်းမြို့တော်မှာလျှို့ဝှက်တွေ့ဆုံခဲ့တယ်လို့သမ္မတ Donald Trump ကဗိုလ်တပုနေမှာအတည်ပြုပြောဆိုခဲ့ပါတယ်။ Pompeo ဟာမြောက်ကိုရီးယားကနေပြန်လာနေပြီဖြစ်ပြီးသူနဲ့ Kim Jong Un တို့ရဲ့တွေ့ဆုံမှုဟာအဆင်ပြေတယ်လို့ဆက်ဆံရေးနဲ့အတော်ပြေလေကြောင်းဗိုလ်တပုနေ Florida ကသူ့ရဲ့အပန်းဖြစ်စခန်းမှာသတင်းတောက်တွေကိုပြောကြားခဲ့တယ်လို့ Mr. Pompeo ဟာဆက်ဆံရေးကောင်းသူတစ်ယောက်ဖြစ်ကြောင်းထည့်ကျခဲ့ပါတယ်။အင်္ဂါနေ့တုန်းကတော့ American ပြည်တော်စုနဲ့မြောက်ကိုရီးယားတို့ကြားအမြင့်ဆုံးဆင့်ဆွေးနွေးမှုရှိခဲ့တယ်လို့သမ္မတ Trump ကပြောပေမဲ့အသေးစိတ်ကိုတော့မပြောခဲ့တာပါဘူး။ Florida ပြည်နယ်ကသမ္မတရဲ့အပန်းဖြေရိတ်တာမှာမနေ့တုန်းကတွေ့ဆုံခဲ့တဲ့ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကတော့မြောက်ကိုရီးယားခေါင်းဆောင်နဲ့တွေ့ဆုံမဲ့သမ္မတ Trump ရဲ့ဆုံးဖြတ်ချက်ဟာတတိရှိတဲ့လှုပ်ရက်အဖြစ်ထည်ကျူးခဲ့ပါတယ်။အစီအစဉ်တွေချောချောမောမောဖြစ်မယ်လို့ခန့်မှန်းရတဲ့အတွက်ထိပ်သီးတွေ့ဆုံမှုဟာဂျူလာဆန်းထံမှမဟုတ်ဒီလမတိုင်ခင်မှာဖြစ်နိုင်တယ်လို့လည်းသမ္မတ Trump ကပြောဆိုခဲ့တယ်လို့ချောချောမောမောမဖြစ်ပဲတွေ့ဆုံမှုဖြစ်မလာတာမျိုးကြုံရနိုင်ပြီဒီလိုဖြစ်လာရင်လုံးပြင်းထန်တဲ့ရည်တည်ချက်တွေနဲ့ဆက်ပြီးရည်တည်သွားမယ်လို့ပြောပါတယ်။ဂျပန်ဝန်ကြီးချုပ်နဲ့တွေ့ဆုံပြီးတဲ့နောက်မှာသမ္မတ Trump ကမြောက်ကိုရီးယားနဲ့ထိပ်သီးတွေ့ဆုံမှုအတွက်ပြင်ဆင်နေကြောင်းမြောက်ကိုရီးယားနဲ့အဆင့်မြင့်တဲ့ဆွေးနွေးမှုတွေရှိနေကြောင်းအတည်ပြုပြောကြားခဲ့တာဖြစ်ပါတယ်။မြောက်နဲ့တောင်ကိုရီးယားတို့နှစ်နိုင်ငံကြား1952တွေကစတင်ခဲ့တဲ့စစ်ပွဲအဆုံးသတ်ရေးအတွက်ကြိုးပမ်းနေတဲ့တောင်ကိုရီးယားကိုလည်းချီးကျူးလိုက်ခဲ့ပါတယ်။အမေရိကန်ကဆီယားကိုနောက်ဆုံးဘုံကျဲတိုက်ခိုက်ခဲ့တဲ့လူရဟာအမေရိကန်ကွန်ဂရက်ဆွတ်တော်အဖို့မေခွန်ထုဆီယားရဲ့အများကြီးပေါ်ထွက်လာစေခဲ့ပါတယ်။ဒီတိုက်ခိုက်မှုဟာဆီယားသမ္မတဘရှာအယ်အက်ဆတ်ကိုတုံ့ပြန်တဲ့အရေးယူမဲ့အမေရိကန်မူဝါဒနဲ့ကပ်ညီပါရဲ့လား။ပဋိပက္ခပုံမူကြီးထွားမလာရအောင်ဘယ်လိုဟန်တားမလဲဆိုတာရှင်းလင်းဖို့လွှတ်တော်အမတ်တွေကတောင်းဆိုနေကြပါတယ်။ဒီအရေးမှာတခြားဘယ်လိုနည်းလမ်းတွေရည်ထည်စရာရှိခဲ့တယ်ဆိုတဲ့ကျပြန်တဲ့မဟာဗျူဟာတရက်ကိုအစိုးရကလွှတ်တော်ကိုရှင်းပြဖို့လွတ်တယ်လို့အောက်လွှတ်တော်နိုင်ငံသားဆက်ဆံရေးကမိတီဥက္ကဋ္ဌအက်ဒရိုက်ကပြောကြားခဲ့ပါတယ်။နေကြောင်းတိုက်ခိုက်မှုကိုကြီးညာခဲ့တဲ့စောက်ကြံနဲ့မင်ကွန်းမတော်သမ္မတထရမ်ကဆရိယာအစိုးရဓာတုလက်နက်အသုံးပြုတာကိုရပ်ဆိုင်တဲ့အထိဒီလက်တုံးပြမှုကိုဆက်လုပ်သွားမယ်လို့ပြောခဲ့တာပါ။ဒါပေမဲ့လည်းသူ့ရဲ့ကာကွယ်ရေးဝန်ကြီးဂျင်းစ်မက်တစ်ကတော့ဒီတကြိမ်တိုက်တာပဲဖြစ်တယ်လို့သူကပြင်ပြောခဲ့ပါတယ်။Center for American Progress ရဲ့အကြီးတန်းသုတေသီသူဖြစ်တဲ့ Brian Kutulis ကတော့ရှင်းနေတဲ့မဟာဗျူဟာတရားမရှိဘဲတိုက်ခိုက်နေတာဟာ impedance တိမရတဲ့စွန့်စားမှုဖြစ်တယ်လို့ VOA ကပြောပါတယ်။ Trump ရဲ့အဆိုအရအရာရှိကြီးတွေကတော့သမ္မတရဲ့ယူမှန်ချက်ဟာဆီးရအခြေအနေရှင်းရှင်းလင်းလင်းဖြစ်ရပဲလို့ဗိုလ်ထုတ်နေကလွှတ်တော်နိုင်ငံသားဆက်ဆံရေးကမိတီကြားနာပွဲမှာဖြေကြားသွားပါတယ်။
Syrian and Duma Mioma, Darulen and Taka Kayamu, Shimishi, Sonsane, OPCW Pue, Sonsane, Murigu, Song Juni, and Kulatamaga, Long Juni Pueha, Lenin Yerin, Pika, Kangia, the Lu, Pauke, the Syrian Never, Taka Kangia Bari, Sakantiko, Yavde Kama, Luoji Suoni, Rakuya Pian, Sonsane Puego, Kulatamaga, Long Juni, Sanya, UND, SS Puegani Pian, Po, Jan Pigarello, OPCW Pue, Jige, Amateur Uzmakuga, Bodhunima, Piovari, Sakantimara, Long Juni Puea, Lenin Yerin, Pitka. ခတ်တာခံရရပြန်ဘုံတလုံးနဲ့ပါဖောက်ခွဲတိုက်ခိုက်တာကိုခံရရတယ်လို့ပြောပါတယ်။ဒါဟာအင်ကာနေတုန်းကတိုက်ခိုက်ခံရရဖြစ်ပြီးစုံစမ်းဖွဲ့လဲဒမတ်စကတ်ကိုပြန်ပြီးလှည့်လာခဲ့ရတယ်လို့ပြောပါတယ်။ဒီဖြစ်စမှာကုလသမဂ္ဂလုံခြုံရေးဖွဲ့ကထိခိုက်ဒဏ်ရာမှုတစ်စုံတစ်ယောက်ရှိခဲ့ဘူးလို့လဲ ရုရှားနဲ့ဆီးရီးယားတို့ကတော့ဒါရုလက်နက်နဲ့တိုက်ခိုက်ခံခဲ့ရပြီးလူ40ကျော်တေဆုံးခဲ့ရတယ်ဆိုတဲ့ပြောကြားချက်တွေမှန်မှန်ဆုံဆန်းမှုတွေ OPCW စုံစမ်းအဖွဲ့တွားရောက်နေတာဖြစ်ပြီးဒီဖွဲ့ရောက်မရောက်အသေးစားမသိရပဲသတင်းအမျိုးမျိုးထွက်ပေါ်ခဲ့တာဖြစ်ပါတယ်အမေရိကန်နဲ့မဟာမိတ်တွေကဆီးရီးယားသမ္မတဘက်ရှားအာဆတ်ကဒါရုလက်နက်နဲ့တိုက်ခိုက်တယ်လို့အပြစ်တင်နေပေမဲ့
ဒီလိုဆိုရင်မကင်းစရာဖြစ်ပါတယ်။သမ္မတဒေဟာအသက်76နှစ်အရွယ်ရှိပြီဖြစ်တဲ့လက်ရှိသမ္မတရာဟုလ်ကက်စထရိုကိုဆက်ခံမှာဖြစ်ပါတယ်။သမ္မတဒေဖြစ်လာမဲ့သူဟာအသက်59နှစ်အရွယ်ရှိပြီဖြစ်တဲ့ပထမဒုတိယသမ္မတမီဂူဝါဒီယက်စ်ကန်နယ်ဖြစ်မယ်လို့ခန့်မှန်းနေရပြီသူဟာလူမှုရေးအရလစ်ဘရယ်သဘောထားရှိသူတူဖြစ်ဟန်ရှိတယ်လို့လည်းသုံးသပ်သူတွေကဆိုနေကြပါတယ်။ VOA American Tangamanakin, the Renego, Selecting anybody. Nangano Timingan Pogo, Don San Suji, Ha, Ibrala, Sakoyan and Nesenigan, Ibra, Satim, a Vietnam Kissinger, Nanangan Sasan, Ibomo Kaimapi, Nanangan Jama, Piwa, Bubong Sayate, Mipet, Nangan Ripin, Ibomo Kaina, Lama Pijan, Vietnam, Soya, the Dema Popia Tabare, Nangano Timingan Pogo, Don San Suji, Vietnam Munijo, Nguyen, Champu, Pijatane, Burma Zompine. ဒီဝင်ခီးစဉ်သွားရောက်တာလည်းဖြစ်ပါတယ်။ဗီယက်နမ်နဲ့မြန်မာနှစ်နိုင်ငံဟာ1989ခုနှစ်မှာတန်တမာဆက်ဆံရေးကိုစတင်ခဲ့တာဖြစ်ပြီး2018ခုအောက်တိုဘာလမှာဗီယက်နမ်ကွန်မြူနတီပါတီအကြီးအကဲငွေရန်ဖန်ဆောင်မြန်မာပြည်ကိုသွားရောက်ခဲ့ပြီးဘေကျင်းဆက်ဆံရေးဟာပိုပြီးတော့ကောင်းလာခဲ့တာလည်းဖြစ်ပါတယ်။မြန်မာနဲ့ဗီယက်နမ်တို့နှစ်နိုင်ငံကြားအပြန့်အလှန်ကုန်ကျစရိတ်မှုပမာဏဟာ
ဒီနေ့ကျွန်တော်တို့ပြည်သူ့ဆုံးသွားပါတယ်။မွေးရေးဆေးဝါးသတင်းပေးချက်အရသွားရောက်တဲ့ခီးစဉ်အတွင်းပြစ်ခတ်ခံရတာဖြစ်တယ်လို့ဒေသခံတွေကပြောကြပါတယ်။စခန်းမှုဦးသိန်းရွှေစနတ်ဒဏ်ရာရုံးနဲ့သေဆုံးနေကြောင်းအာဏာပိုင်တို့ကအတည်ပြုကြပါတယ်။ဒီသက်ရောက်မြို့နယ်မှာအာဏာပိုင်တွေချင်းချောက်ရံပြခံရတာမျိုးတွေမကြုံဘူးခဲ့ပေမဲ့ဒီသက်ရောက်မြို့နယ်အတွင်းမှာရခိုင် လက်နက်ကင်အဖွဲ့အေအေနဲ့မြန်မာတပ်မတော်တို့အကြထိုက်တိုက်တွေ့မှုတွေရှိခဲ့သလိုပြီးခဲ့တဲ့နှစ်ဩဂုတ်လနောက်ပိုင်းအေအာအက်စ်ရဲ့အကြမ်းဖက်သမားတွေရခိုင်မြောက်ပိုင်းဒေသလူမျိုးစခန်းတွေကိုတိုက်ခိုက်တဲ့အချိန်မှာလည်းပဲဒီသက်ရောက်မြို့နယ်ကလူမျိုးစခန်းတွေတိုက်ခိုက်ခံရရတာဖြစ်ပါတယ်။မောင်တော်ပူတီကျောင်းကနေဘင်္ဂလားဒေ့ရှ်ဘက်ကိုသွားရလမ်းမပေါ်မှာတီးရှိရရေသက်ရောက်မြို့နယ
ကျွန်တော်တို့ရဲ့လူမျိုးရေးနဲ့တာဝန်ရှိသူတွေအပေါ်မှာလည်းပဲချောင်းမြောင်းတိုက်ခိုက်မှုတွေအရင်ကတည်းကရှိခဲ့ပြီပါတယ်။
2014年2月14日，瑞克伯马上任前的印度尼西亚人权部长提普拉波罗苏比纳多卡，这是他们两个国会中的辩论现场的内塔马西尼巴的杜迪达安娜贾巴比内马比格的巴加德仁扎巴蒂内对宋亚马巴蒂加纽加美苏兰麦瑞克伯马文耀宣讲的路途个调查结果吧。 ที่ได้ยอมมีมาในงานการเรียนนี้ก็ด็อกเข้มยุติในอุจจารณ์ดารุจีนยาด็อกเกจาร์ที่บาร์เร่คุยกับเรียนวารีเต็นเซบุเชียบาบีเรียนรู้ในงานการเรียนที่พวกนี้ทราบไหมมีการทำงานตรงนี้ทรัมป์ฮะตุยเอซีไอหนุ่มใจมุ่งไม่ปนไปอยู่ปีกเดตเรียนว่าการเมื่อคุยกับกงสองกิมจงอันนี้ตัวส่งสิ่งเดียวลูกบุรุษนี่มาที่ปีไล่บาร์เร่งานใจวันนี้ที่พวกคันท้าวมีเต็นตัวนี้คันท้าเร่ไม่ปนไปเนี่ยกุล金正恩的对手目标嘛，东边目标没有突破呢吧？嘞，江总，我多拉了当啊，东边比巴里面。对，特朗普对于CIA的director Mike Pompeo，美国国家工商金正恩的孙女部，平壤国的拉斯老板伊斯特林巴公啊，十六开了批巴里，第一次问下乔某隔壁，南安家刚问的十三亿股，他是南安的那边，隔壁对于美国国家对吧？ 德国中西美国家军事的纽约军事基地尼拉个孙女部兰肯贝尔也是一个人物，普通的么那个都也觉得不满意他的话嘞。但凭印尼个佛罗里达边的马拉拉古巴皮斯卡马，这帮维尼就迅速阿边的最熟悉马的。美国呢，美国国家德国西面的太阳孙女部的披露你的路，怎么来传个阿地票给巴的？怎么来传个都也南疆加伊文件对片，第一个来那个。 看阿婆，阿弥陀尊给的麦蓬比乌哈，苗国也干的，库比亚拉尼比皮江的，都哈土著的南疆家业文件图，片面将的领导队伍补充的个表格罢了。麦蓬比乌哈土著的南疆家业文件片，他们对家业们露露，就拿他妈的，都哈苗国里亚尼们家境阿白托垮个比，今朝我呢阿弥陀尊送给罢了，对送我个对口高门给罢了。 都话年轻一代边，包进来多巴的，每个青年个体内嘛哇，阿龙身边里面路就拿天马的，美国边上住啊，都罗路没有路阿巴的。美国人呢，美国人身边哈，阿龙身边从那苏州白马，七八步西街路嘞，他们来参加表格巴的。帮表哥南安家一文件，Rex的生意嘛，沙土看阿婆，毕竟来个参加今年个毕业闹。 都哈，铁路道南阳家十三亿公里的地表结构不他妈也有亚马匹比，那铁路道边的地表结构也有亚马匹巴的。不过问的是五八的铁路道南阳家十三亿公里嘛，麦邦比哈亚鲁马地表结构也西部，他看没那时候十多米也西部路阿达来匹巴的。都哈，毕竟来人巴个苗国里个不脱光米。 泰罗多马都亚鲁卡伊内巴德鲁，谢谢康耶拉皮巴里。头先啊，苗国里基层建设部长古，他们表格来对讲。泰罗多南安家十三亿公地的泰达Democrat，New York泰罗多马Robert Menendez卡，随便米讲，库鲁领导队个表格话的。南安家一问题一撇，你电动机看下头都问你呢，本来木西里没路，就那苗里买的。 都讲阿里路没事个吧？都你呢？苗国里阿呢不得路，业绩的变成木涨过，这个被新领表里边涨，就那路股不要得买的。第二天嘛，第二天变八股，包涨买来嘛好包。都讲本本领领没事个吧？大变，南安家一问题一撇，地表没看下没，阿里尼亚嘛大变，大温油也升了来没事个。都讲阿里路啊，CIA director 加入过，就他来接班的。这里CB那个Republican铁路的嘛，Bob国家干了。 I mean, there may be a few people, but I mean, I would think that most people in the Senate would be glad that we have professionals who are. ที่นั่นจะมาวะเทโลโดนังงานจ้าสิสันยี่กอมดีมาป้าเวนดูเกนตักกีปีนี้ก็ริพับลิกันเทโลโดมาแรนบอลการ์โรไมค์ปอมปิโอเย่อีรัสสิบเวทเท่ากันเนี่ยยัดดีจะจังตู้กูกังวลไม่เป็นไม่รู้สุดท้ายงานทุกอย่างจริงๆเกิดอะไรผิดไปเลยแต่จังพูดถึงนี่ก็ทรัมป์ก็แรนบอลนี่เนี่ย
I will say this about Rand Paul. He's never let me down. Rand Paul is a very special guy as far as I'm concerned. He's never let me down. Rand Paul နဲ့ပတ်သက်လို့ကျွန်တော်ပြောချင်တာကသူကကျွန်တော်ကိုဘယ်တော့မှစိတ်ပြေအောင်မလုပ်ခဲ့ဘူးဆိုတာပါပဲ။သူကလူကောင်းတယောက်လည်းဖြစ်ပါတယ်။ကျွန်တော်ကိုဒီတစ်ခါလဲစိတ်ပြေအောင်သူ့လုံးမှာမဟုတ်ပါဘူး။စောင့်ကြည့်ကြအောင်။မြောက်ကိုရီးယားကနေပြန်လာနေပြီဖြစ်တဲ့ Mike Pompeo ဟာသူ့ရဲ့ရာဒုခမှုတွေအထက်လွှတ်တော်နိုင်ငံခြားအခွင့်အရေးကော်မတီဟာနောက်သတင်းပတ်မှာဆုံးဖြတ်ဖို့ရှိပြီးအတည်ပြုချက်ရရှိရင်အထက်လွှတ်တော်ပြည်မှာနောက်ထပ်သတင်းတစ်ပတ်ကြာမှအတည်ပြုချက်ရယူရမှာဖြစ်ပါတယ်။အထက်လွှတ်တော်တမိုင်းမှာတော့1952ခုနှစ်ကစလို့အမိတင်သွင်းခြင်းခံခဲ့ရတဲ့နိုင်ငံခြားရေးဝန်ကြီးတွေအနေနဲ့ကန့်ကွက်ပယ်ချခံခဲ့ရတဲ့သူမရှိကြောင်းသိရပါတယ်ရှင်။ဒေါ်လာလာတန်းပြောပြတော့တာဖြစ်ပါတယ်။အခုတော့မြန်မာနိုင်ငံဆိုင်တဲ့တွေကိုဆက်ကြအောင်ပါ။မြန်မာနှစ်ဆန်းတရနေ့တုန်းကသမရတိကနိုင်ငံရေးအကျဉ်းသားတချို့ကိုလွှတ်ပြေးလိုက်တာကိုကြိုဆိုပေမဲ့ဒါဟာမြန်မာနိုင်ငံပြည်ပြင်ပြောင်းလဲရေးအတွက်မလုံလောက်သေးသလိုနောက်မှမတရားတဲ့ဥပဒေတွေနဲ့ဖန်ဆီးထားတာမျိုးတွေမရှိအောင်ပါတားဆီးပေးဖို့Human Rights Watch လူခွင့်ရေးအဖွဲ့ကြီးကတောင်းဆိုလိုက်ပါတယ်။အာရှလူခွင့်ရေးအဖွဲ့ကတော့တမရတိရဲ့လက်ထက်မှာတရားစီရင်ရေးကိုအရင်ဆုံးကင်တွေလာတာတွေ့ရတဲ့အတွက်မြန်မာနိုင်ငံရဲ့တရားဥပဒေစိုးမိုးရေးအတွက်အားတက်ကြောင်ပြောပြပါတယ်။အပြည့်စုံကိုဒေါက်ခင်မျိုးတက်ပြောပြပါလိမ့်မယ်ခင်ဗျာ။အခုတမရတဲ့လွန်ငင်းချမ်းသာဝင်ပြီးခဲ့တဲ့အကျဉ်းသား8500လောက်ထဲမှာမတရားပဲဖိနှိပ်တဲ့ဥပဒေတွေနဲ့အဖမ်းဆီးခံနေရတဲ့နိုင်ငံရေးအကျဉ်းသား36ယောက်ပါနေတာအတွက်ကြိုးဆိုပေမဲ့နိုင်ငံရေးအကျဉ်းသားတွေဖိခဲ့သူတွေလက်ရှိအာဏာရ NLD ပါတီခေါင်းဆောင်ဒေါ်ဆန်းစုကြည်နဲ့သမရတဲ့ဦးဝင်းမြင့်တို့အနေနဲ့မတရားတဲ့ဥပဒေနဲ့အဖမ်းခံရသူအားလုံးကိုလွှတ်မပေးတာအတွက်စိတ်ပြန့်မိကြောင်း HRW အဖွဲ့က Brett Adams ကပြောပါတယ် But we can't understand why they didn't release all of them. Why would a president from the National League for Democracy and a party led by Aung San Suu Kyi နိုင်ငံရေးကျင်းသားအားလုံးကိုဘာကြောင့်လွှတ်မပေးနိုင်တာလဲဆိုတော့ကျွန်တော်တို့နားမလည်ပါဘူးဒေါ်ဆန်းစုကြည်ဦးဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့သမရတယောက်အနေနဲ့နိုင်ငံရေးကျင်းသားအားလုံးကိုလွှတ်မပေးပဲဘာကြောင့်နည်းနည်းလေးပဲလွှတ်ပေးတာပါလဲ။နောက်မှအခုလိုဖန်ဆီးတာမျိုးတွေမလုံနိုင်အောင်ဒီဘာကြောင့်မတားဆီးနိုင်တာပါလဲ။သူတို့အခုတည်းပို့ပြီးလုံနိုင်ရင်လည်းမလုံပေးတာတွေတိတ်ကိုစိတ်ပြက်မိပါလဲ။ဒါအပြင်တက်ကြွလှုပ်ရှားသူတွေသတင်းသမားတွေနဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုရေးသားသူတွေကိုဖိနှိပ်တဲ့မတရားတဲ့ဥပဒေတွေကိုဖယ်ရှားပေးဖို့လည်းတောင်းဆိုခဲ့ပါတယ်။AHRC အာရှလူခွင့်ကောင်စီကရှေ့နေဦးမင်းလင်ဦးကတော့လွတ်လပ်စွာထုတ်ဖော်ပြောဆိုရေးသားမှုတွေအတွက်လက်ရှိအရေးယူမှုတွေဟာစစ်တပ်နဲ့ဆက်နွယ်နေတာများပြီးတရားစီရင်ရေးမှာအုပ်ချုပ်ရေးပိုင်းကိုမတော်လွန်နိုင်သေးတာတွေ့ရတယ်လို့ပြောပါတယ်ဒီလွတ်လပ်စွာထုတ်ဖော်ပြောဆို권နဲ့ပတ်သက်ပြီးတော့ဖန်စီကံတဲ့သူတော်တော်များများကသမ္မတော်နဲ့ဆိုင်တဲ့ကိစ္စအတီးပုတ်ကပြောဆိုတယ်ဆိုပြီးတော့ဖန်စီကိန်းဝင်ကျင်းခါလာတယ်တော်တော်များများကျွန်တော်တွေ့ရတယ်။နောက်ပြီးတော့တခါလူမှုကွန်ရက်ဒီမှာတမလို့ရဲ့ကုန်သေးကညွန်းအောင်ပြောဆိုတယ်လူကြားတွေထဲမှာအမှုတရားပွားအောင်ဖြန့်ဝေတယ်စတဲ့အမှုတွေနဲ့အရေးယူခါနေဆိုတာကိုကျွန်တော်တို့တော်တော်များများတွေ့ရပါတယ်။သမရဥသိန်းဆိုင်လက်ထက်အဲ့ဒီတုန်းကလည်းရှိပါတယ်။အခုကပိုပြီးထင်ရှားလာတာတော့လေသမားတွေဌာနထုတ်ပေါ်ရင်အပန်းခါနေတိုင်တဲ့လူတွေကဘာလို့လဲဆိုတော့အဲ့ဒီတမတော်ရေဥပိုင်ရေနောက်ပြီးတော့နိုင်ငံတော်နဲ့ဖက်ဆက်လုံးဥပိုင်နဲ့ဖက်ဆက်လုံးနေတဲ့ကုမ္ပဏီတွေဒါတွေကတည်လို့လုပ်တယ်အပန်းခါနေရတဲ့ကိစ္စတော်တော်များများကျွန်တော်တို့တွေ့ရတယ်။ဒါကလည်းဒီတရားစီရင်ရေးပိုင်းမှာလွတ်လွတ်လပ်လပ်မဆောင်ရွက်နေနိုင်တဲ့အပိုင်းအုပ်ချုပ်ရေးပိုင်းကိုမကျော်လွန်နိုင်တဲ့အပိုင်းကြီးရှိနေတယ်လို့ကျွန်တော်မြင်ပါတယ်။စီတန်းလှည့်လည်မှုနဲ့ဆိုင်တဲ့အရေးယူမှုတွေမှာတော့ခွင့်ပြုချက်မရယူတဲ့အတွက်အဖမ်းခံရတာအများဆုံးတွေ့ရတာမှုဥပဒေကိုလူလူဘက်ကလည်းလေးစားဖို့လိုတယ်လို့ပြောပါတယ်။လွတ်လပ်စွာစီတန်းလှည့်လည်ခွင့်နဲ့ပတ်သက်လို့ရှိရင်လည်းသူကဆက်ဆက်ပြောင်းလဲလာတာပေါ့နော်။ပထမဆုံးကတော့ပြစ်ဒဏ်3နှစ်ကနေပြီးတော့တပြေးပြေးလျှော့လာတာတစ်နှစ်။ခုနောက်ပိုင်းနေကြတော့စီတန်းလှည့်လည်တဲ့အခါမှာခွင့်ပြုချက်တောင်းရမယ်။ခွင့်ပြုချက်မတောင်းလို့ရှိရင်အရေးယူမယ်ဆိုတာလည်းမြင်ဖြစ်လာတယ်။တော်တော်များများဖန်ခံရတယ်ခွင့်ပြုချက်မတောင်းဝင်နဲ့လုပ်တဲ့ကိစ္စရတည်းကြောင့်ဖန်ခံရတယ်လို့ကျွန်တော်မြင်ပါတယ်ပုံမှန်ဆက်ကူပေါ့နော်မြန်မာနိုင်ငံပြုပြင်ပြောင်းလဲရေးအတွက်လွတ်လပ်တဲ့တရားစီရင်ရေးလိုအပ်တယ်လို့ဥပဒေကြောင်းအရပြုပြင်ပြောင်းလဲမှုတွေနဲ့ဝန်ထမ်းတွေဘက်ကဥပဒေနဲ့အညီလိုက်နာဆောင်ရွက်ဖို့ပါလိုအပ်နေတယ်လို့လည်းဦးမင်းလွင်ဦးကပြောပါတယ်ပြုမှုဆိုင်ရာဥပဒေမှာအစပြင်နေတာပေါ့နော်ဥပမာ
อาตมาปิเจมูบ่เนาะตอนနိုင်ငံသားမှာတော့แกงเรกลูกขอတာบ่เนาะเออลูกเมียปู่บ้องမျိုးจุ้หล่นเนี่ยบะเรหูด้วยจัดทานหาได้ဥรีมีสิเตะนาวပြီးတော့ကလေးသူငယ်อยู่ในปัตตินลูปิเมนทานันจัดทานเต็นเนี่ยဥรีดิเยอุษาก็เลยကျွန်တော်တို့ကလေးသူငယ်ဆိုင်ရာဥรีเนี่ยညှိနှိုင်းပြီးတော့အလင်းအမြန်ဆုံးရသက်တက်ကြီးမှာပြင်ဆင်ပြထားမှုလူတွေဇာတော့ပြုံးဆိုင်ရာကိုကျွန်တော်တို့အဓိကထားပြီးပြောမယ်ဆိုရင်အဲ့ဒါတ
အောက်ကျူရီနဲ့ညီလိုက်နာဆောင်ရမယ်ဖွဲ့စည်းတယ်လိုက်နာဆောင်ရင်ချင်းမရှိသေးလို့ကြံကြနေတယ်ဆိုတာတွေပဲကျွန်တော်ကြားသိရအောင်အခုသမ္မတတဲ့ဥဝင်းမြတ်ဟာဥပဒေကျွမ်းကျင်သူဖြစ်ပြီးတရားရေးကိုအရင်ဆုံးကန့်ကွဲလာတာတွေ့ရတဲ့အတွက်မြန်မာနိုင်ငံနဲ့တရားဥပဒေစိုးမိုးရေးအတွက်အားတက်မိတယ်လို့လည်းပြောပါတယ်သမ္မတကြီးဥဝင်းမြတ်ကလည်းတက်လာပြီးတဲ့အချိန်မကြခင်ပါပဲရှင်နေကျုပ်
ဒီလိုလှုပ်လာတဲ့ကိစ္စအရဒီကိုအရေးယူဖို့အတွက်ပထမဦးဆုံးသတိပေးလိုက်တယ်လို့ပဲကျွန်တော်မြင်ပါတယ်ဒီတိုင်းဆက်လက်ဆောင်ရွက်သွားမယ်ဆိုလို့ရှိရင်တော့မြန်မာနိုင်ငံရဲ့တရားဥပဒေသုံးဦးရညာမကြခင်ပေါ့လေတချင်းကြီးရောပဲရမယ်ညာမကြခင်မှာဒီလိုခံစားနိုင်လိမ့်မယ်လို့ကျွန်တော်ထင်နေသောက်ပါတယ်တမရရဲ့လူငင်းချမ်းသာခွင့်နဲ့လှုပ်ပေးခဲ့တယ်အကျဉ်းသား 1000လေးကိုးဆယ်တဲ့မှာ6000ကျော်ကမူရစီအမှုနဲ့ထောင်ချနေသူတွေဖြစ်ပြီးနိုင်ငံခြားသားကငါးဆယ်ကျော်ပါဝင်ပါတယ်။တော်ခင်မျိုးတက်ပြောပြတော်တာဖြစ်ပါတယ်။ခုတော့ကချင်ပြည်နယ်ဘက်ကအခြေအနေကိုဆက်ပါမယ်။ကချင်ပြည်နယ်တတိုင်းတနိုင်းဒေသအတွင်းမှာမြန်မာတပ်မတော်နဲ့ကချင်ပြည်နယ်တရိုင်းတနိုင်းဒေသအတွင်းမှာမြန်မာတပ်မတော်နဲ့ကချင်ပြည်နယ်ဝန်ကြီးချုပ်ကိုတိုက်တွန်းတင်ပြခဲ့တာပ
VOA Myanmar ရဲ့ သတင်း တော့ ကို နိုင် ကို အင် က ပြောပြ ပေး ပါလိမ့် မယ် ခင်ဗျာ ဟုတ်ကဲ့ ပါ တနိုင်း မြို့နယ် က စစ် ရှောင် ရွာ သား တွေ ဟာ တမရော နဲ့ KIU တို့ အကြ တိုက် ပွဲ ကြောင့် နေရပ် ကို စုပ် ခွာ လာ ခဲ့ တာ တပတ် ကျော် ပြီ ဖြစ် တဲ့ အတွက် သူတို့ ရင်ဆိုင် နေရ တဲ့ ခက်ခဲ တွေ ကို ဖြေရှင်း ပေးဖို့ ကချင် ပြည်နယ် ဝန် ကြီး ချုပ် ကို တိုက် သွင်း ထား တယ် လို့ ကချင် ပြည်နယ် မျိုးတွေး မြာ ကွန် ရက် ဖွဲ့ ပြော ရေး ဆို ခွင့် ရှိ သူ တော် နန် ပူ က ပြော ပါတယ် တောင်တော့ ပြီးရော မှာ စစ်တရေ မြာ ပေါ့ အကျိုး စစ်တပ် က နေ ပြီးတော့ လီ နဲ့ လာ ပြီးတော့ စစ်မှာ တိုက် တော့ စီတူ မှာ တယောက် စီ တန် ရဲ လို့ ရှိရဲ ချက် ထုတ် ပြီးတော့ ချက် ပြေး ကြ တာ ဟုတ်ကဲ့ဒီကနေ့ကျွန်တော်ပြောပြချင်တာကအဲ့ဒါကြောင့်မို့သူတို့တော်နေမှာပြင်းနေတဲ့အခြေအနေရှိတယ်ဒီကိုလမ်းကြောင်းရှိတယ်ဆိုတော့စစ်တပ်ကလည်းသူတို့ကိုစစ်မှောက်ကြောင်းအကန့်တီတီကိုတိုင်းနေတဲ့အုပ်ချုပ်ရေးအခြေအနေရှိနေတယ်ဆိုတော့ဒီကအဲ့ဒါကြောင့်ပြင်းနေတဲ့တီတီအမြန်ဆုံးပြုတ်ပြတဲ့မတ်စ်အရေးကြီးပါတယ်ဒီလိုချင်သူတို့တွေအတွက်ကြားဖို့တောက်ဖို့ဘဝအစားရေပေါ့နော်လူလုံးချ
ဒီကနေ့ဒီဖြစ်ပေါ်နေတဲ့တိုက်ပွဲဧရိယာတွင်းမှာပိတ်မိနေစေဖြစ်ပါတယ်ဆစ်ဆောင်ကြီးရောသားတွေဟာအောင်လို့ကြီးရောမြောက်ဘက်သောဆက်မှာစကမ်းချထားပြီးနှစ်ဖက်တိုက်ပွဲတွေကြောင့်ကျန်းမာရေးအသက်ဒုက္ခရောက်နေတယ်လို့လဲဆစ်ဆောင်အောင်လို့ရသူသူကပြောပါတယ် ဒီမှာတို့ဒုက္ခတွေကကြည်အေဒီအဝီဒီအဲ့အသံတော်သားနဲ့အဲ့ဂျာမန်ညက်နဲ့အသံတော်သားတွေကလည်းလည်းကြည့်လိုက်ချိုးနေတယ်သွားတော့ဘီထွက်ပြမှမသိဘူးဒီမှာတို့ဟိုတို့နေရာအဲ့အကျုပ်900ကျော်ရှိတယ်ဒီကွဲတရားရှိတဲ့နေရာလေးရှိတယ်လည်းလည်းကြည့်ချိုးရဆိုတော့တောက်တော့အဲ့ထွက်ကြီးတာအခုဒီနဲ့လည်းမီးဖွားရဲ့ကလေးမီးရရှိနေတယ်အဲ့အသံတော်ဒီလည်းကြည့်လေးငါဘူးကြီးကျဲတဲ့တရားကြီးရထားတ
ကျွန်တော်တို့ရဲ့ဒီလိုင်းရှိရည်လမ်းဒီလမ်းမှာလည်းပဲတောင်းနေတယ်ပြင်းမဲ့သူတို့ချင်းချောက်တာရှိရဲ့အတန်းတူပါဘယ်မှာဆက်လို့မရအောင်ပြင်းမိနေတဲ့ဒေသခံပြည်သူတွေလူမျိုးရင်းနဲ့အရေးပေါ်ကူညီထောက်ပံ့ယူတွေကိုလှုပ်ဆောင်ပေးဖို့အတွက်ကချင်ပြည်နယ်မြို့မြများကွန်ရက်ဖွဲ့ကနေကချင်ပြည်နယ်ဝန်ကြီးချုပ်ကိုမနေ့ကတိုက်တွန်းတင်ပြခဲ့ပေမဲ့လည်းသဆုံးတရာကြောင်းပြန်လာတာမျိုးတ
ก็ชิมินะหลุดต่อด้วยมาทุริยะเจหลุดต่อตัดตันตัดตยะเจสีเวมาสิเบี้ยช่องเลยเนี่ยกูอันเนี้ยเก้งสวาเปียนนั้นยีเนี่ยตะชาหลุดออกได้กุญญีทอดป้าหมู่ฤกูกุญญีส่งเยอะผู้อโซยะเนี่ยสู่ NGO ไอ้อันจีโอลุมุพั่วซีฤดูปูปองปาวนทอดป้าคุยไปผู้กุสเลฤกันเนี่ยหลุดต่อมาสู้ตินวินน่ะอ๋อมีแค่บีผิดไปเลยสิเบี้ยช่องเลยกุญญีเป้ส่งยีมาอโซยะมาตาวนชื่อได้ด้วยอโซยะนี่เนี่ยกุญญีเป้ตินจาวก็ชิมินะหลุดต่อกุสเลตอมรันจาสายคงอ่ะเปียวบาเลยยาก็จะหลุดต่อมาชื่อนี้ก็ออกเป็นทาบีชื่อเลยสรุปนี้โซอ่ะอารมณ์เนี่ยปัดแต่นี่ ကိုယ်အိုင်းဦးလိုင်းစာဌာနချုပ်၌မာဂျာယာမြို့နီဝန်းကျင်တွင်မှာသမ္မတော်ကနေလက်နက်ကြီးပြီးနဲ့ပြည်စုပြည်ဒုက္ခသည်အခုနီရရှိရွယ်လူမှုရေးအဖွဲ့တွေကအစိုးရကိုတိုက်တွန်းတဲ့အကြောင်းနိုင်ငံကိုပြောပြတော်တာဖြစ်ပါတယ်အခုတော့ဗမာပြည်အနောက်ဘက်ကအခြေအနေကိုဆက်ပါမယ်ဘင်္ဂလားဒေ့ရှ်နိုင်ငံမှာရှိတဲ့ရိုဟင်ဂျာဒုက္ခသည်ခံဒေတာကိုဒီသတင်းပတ်စောစောပိုင်းကအစပြုပြီးတော့မုတ
ဒီနေ့ကျွန်တော်တို့ရှင်းပြပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ရှင်းပြပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ရှင်းပြပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ရှင်းပြပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ရှင်းပြပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ရှင်းပြပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ရှင်းပြပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ရှင်းပြပ
Nigani, Bangladesh Pegu, Trapi Chayare, Rohingya Dokade, Kunadin Choruga, Gosa Bazaga, Pitalu, South Tare, Sakanwima, a PH, Nini Chayabare, Rohingya Dokade, now Eddie Ditama, Nitan Chaturi, a dreadle, Majagin Chayotome, Motong Yadima, Shiji, Mibu Mutanri, Kanyanine, Chinchang Puri, Shinidaba. Motong Yadi twin, Sankalo Mondaitan, Mote Tamu Tanri Tao, Jezide Myoba Madwasi Ye, Doka Dari Nitane De Inui, Sakanrigo, Bobido, Kankan Lao, Shibyang Chichamu Saya, Nangedaga, Pue IOM Abawin, Akuni Bi, a Pue Siriga, a Shin a Honet, Sangue Nijaraba. Doka Dari Kolonia Sakanriga, Jetana Bounzone, Chini Ma Shinide, Lo, IOM Ye, Bioguya, Joe Milmenga VOA go Biobare. Momi Yawu Suyin Dangma, Bida Makanai Ne Winchin Myoma Nitain Chadu Mya Pya Dre, Bida Ne Chi Ni Myo Pshite Lule Duga Biobare. Can imagine what we're expecting when hillsides can fall, people can go unreachable because there are no roads to get to the road. Tawni Pyo Chake Yen, Lurisi Go Bluma Ma Yau Nai Lo Bao. Tarari Le Pyo Dwa Ma Pshit Biro, Lani Le Shi Lo Ma Ma Ho Bao. The ကျွန်တော်တို့ပကလုံနေတာကတော့ပြင်ဆင်ထားဖို့ပါပဲငငယ်တကာအတိုင်းဝန်းကိုရှင်းရှင်းလင်းလင်းပြောလို့ရတာကIOMတခုတည်းတည်းမှာဟုတ်ပါဘူးအားလုံးတို့ကလူတက်တန်းလောက်အပေါ်မှာတယောက်နိုင်ကြီးတွေရှိတာတွေကိုကာကွယ်နိုင်ဖို့အတွက်ပြင်ဆင်နေကြတာပါIOM အနေနဲ့တော့မုတ်တုံရာသီမှာရာသီဥတုတံပိုပြီးခန္ဓာရည်ရှိစေဖို့တရားတွေလမ်းတွေဖောက်လုပ်ပေးတာမျိုးရေစည်းရေလာကောင်းစေဖို့တောင်ဆောင်တွေပြိုမကျရေးတို့ကိ
ဒီနေ့ကိုအဆင့်ညှင့်တင်ဆောက်လို့ရေးကိုIOM နဲ့မိဖက်တွေကအရှိန်အဟုတ်နဲ့ဆောင်ရွက်နေတယ်လို့လည်းသူကပြောပါတယ်။လူပေါင်း၈၀၀လောက်နေထိုင်နေတဲ့တဲအိမ်ပေါင်း၁၀၀၀လောက်ဟာအန်ဒီရရှိတဲ့အနေအထားရှိပြီးရေးပေါ်ပြုပြင်ဖို့လိုအပ်နေတယ်လို့လည်းထပ်လောင်းပြောဆိုသွားပါတယ်ရှင်။ လီဇာစလင်းရဲ့သတင်းပေးပို့ချက်ကိုမတင်ပြီးထိုင်ပြောပြတော့တာဖြစ်ပါတယ်။VOA မြန်မာပိုင်းကကြာတာပတင်းနေ့မနေ့ပိုင်းအစီအစဉ်တွေကိုဆက်လက်ပြီးတော့ထုတ်လွှင့်နေပါတယ်။VOA အမေရိကန်တိုင်းရဲ့ကြာတာပတင်းနေ့မနေ့ပိုင်းအစီအစဉ်တွေကိုမနေ့ခွန်နာရီတိဆက်ပြီးတော့အတန်လွှင့်ပေးနေတာဖြစ်ပါတယ်။VOA ကိုအမေရိကန်တိုင်းဝေဘန်အကြံပြုလို့တဲ့တေးသချင်းတောင်းကျင်ကြတယ်ဆိုရင်ကျွန်တော်တို့ရ
VOA မြန်မာပိုင်းရဲ့အတန်လွင့်အစီအစဉ်တွေကိုဒီနေ့ကို9ချိန်ထုတ်လွှင့်ပေးနေပါတယ်။မြန်မာစံတော်ချိန်မနက်ပိုင်း6:00နာရီကနေ9:00နာရီအထိ 92m 32 40 48အပြင်
ဒုတိယနိုင်ွယ်မှာတိုင်းလမ်မီတာ190မှာပါနားဆင်နိုင်ပြီးဒီအစီအစဉ်ကိုမနေ့7နိုင်ကနေ9နိုင်အတွင်းပြန်လည်ထုတ်လွှင့်ပေးနေပါတယ်။ညနေခင်းအစောပိုင်း6နိုင်ွယ်ကနေ9နိုင်အထိအစီအစဉ်ကိုတော့တိုင်းဒို190နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ညပိုင်း9နိုင်ကနေ10နိုင်အထိအစီအစဉ်ကိုတော့တိုင်းဒို190နဲ့25300နှစ်နဲ့စနေတနေ့နေ့မှာတိုင်းလမ်မီတာ190ကပါခန့်ယူနားဆင်နိုင်ပါတယ်။ ဒီ9ICCMPPJ 95.32နဲ့လိုင်းလမ်မီတာ190ကနေပြန်လည်ကြီးထုတ်လွှင့်ပေးနေပါတယ်။VOA မြန်မာပိုင်းအစီအစဉ်တွေနဲ့အတန်လွှင့်မီတာကီလိုဟတ်အသေးစိတ်ကိုအင်တာနက်စာမျက်နှာ burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ။မင်္ဂလာနံနဲ့ခင်ဗျာမြန်မာစံတော်ချိန်မနေ့6နာရီခွဲရှိပါပြီ။တော်ရရှင်တို့အခုနားဆင်နေကြရတာကတော့ VOA မြန်မာပိုင်းအစီအစဉ်ရဲ့ကြာတာပတိနေ့မနေ့ထုတ်လွှင့်ချက်တွေပဲဖြစ်ပါတယ်။အခုဒုတိယပိုင်းထုတ်လွှင့်ချက်တွေကို လိုင်းဒိုမီတာ24 40 50တိတူပြင်လှိုင်းလက်မီတာ190kHz ကီလိုဟတ်စ်ခုံ1905ခုံကားတို့ကပါတိုးချက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်။အခုဒုတိယပိုင်းနိုင်ွေးအစီအစဉ်မှာဆိုရင်ကမ္ဘာသတင်းမီဒီယာတွေဘောကမြန်မာနိုင်ငံအကြောင်းကောင်းထုတ်တင်ပြချက်ကိုနားဆင်ကြမှာဖြစ်တယ်လို့အင်္ဂလိပ်စာသင်ခန်းစာသူယုံကြည်အားစတဲ့ခဏတွေနဲ့အတူ အနေနဲ့အစိုးရကလွန်ခဲ့တဲ့နှစ်ကာလကတည်းကဘတ်ဂျက်လုံးငွေတွေကိုဝေဆက်သူရိုက်ထုတ်တာမျိုးတွေစီလူလူတို့ရှိရအခွင့်အရေးတိုးကောက်တယ်ဒါကတော့အပတ်စဉ်မြန်မာအရေးတုံးသက်ချက်အစီအစဉ်ကိုတင်ဆက်တဲ့ခါမှာအပြည့်စုံကြားကြပါမယ်အရင်ဆုံးတော့ကမ္ဘာသတင်းမီဒီယာတွေကမြန်မာနိုင်ငံအကြောင်းကောင်းထုတ် ဒီဇင်ဘာရွေးကောက်ပွဲအစွန်းရောက်တွေအောင်ပွဲရနိုင်တယ်ဆိုတဲ့ခေါင်းစဉ်နဲ့အီဇီအိုလ်ဖီးလ်ဂျီတာရဲ့ဆောင်းပါးကိုသယူမနစ်ဒေါ့ကွန်မှာဖတ်ပါရယ်။အိန္ဒိယနဲ့မြန်မာနိုင်ငံကြားကဘင်္ဂလားဒေ့ရှ်အလူအေးစစ်ကြီးစားအများဆုံးနိုင်ငံတစ်ခုဖြစ်ပါရယ်။အစဉ်အလာအဖြင့်ဘာသာရေးလွတ်လပ်ခွင့်ရှိရတဲ့အဲဒီနိုင်ငံမှာစီးရင်နွမ်ပါမှုကိုအခွင့်အကောင်းယူပြီးအခုခ
ဖြစ်စေသေးကြအောင်စုရလဲစီလာနေပါပြီ။2014ခုနှစ်အတွင်းဘာသာရေးနဲ့နိုင်ငံရေးကိုမရောထွေးလို့သူတွေဖျားမယုံကြည်ဘူးလို့ယူဆရတဲ့သူတွေဖြစ်တဲ့ဘလော့ဂါတွေနိုင်ငံသားတွေကိုတိုက်ခိုက်မှုတွေများပြားလာနေပါတယ်။စီးရီးယားနဲ့အီရတ်နိုင်ငံမှာအခြေမလှတော့တဲ့ အစွန်ရောက်တဲ့ဟာအစ္စလာမ်အခြေခံဝါဒီကြီးကြီးစိုးတဲ့နိုင်ငံတော်ဖြစ်ထွန်းရေးကိုကြွေးကြော်နေကြပါတယ်။အာနာယအဝါမီအဖွဲ့ချုပ်ပါတီကနှိမ်နဲ့အတွက်အစွန်ရောက်ထိတန်းခေါင်းဆောင်တချို့အပါအဝင်ဆစ်သွေးကြွ90ခန်းဆစ်ဆုံးခဲ့ရပြီးအများအပြားလည်းဖန်ခံခဲ့ရပါတယ်။အဲဒီအစွန်ရောက်တွေဟာပြည်ပအစိုးရတွေရဲ့အထောက်ပံ့တွေအထူးသဖြင့်ယူဇွဲပြင်းထန်လာတဲ့ဝါဟာဘီအစ္စလာမ်ဂိုင်
ဒီအစွန်ရောက်ဘလီဝေမဒရာစာစာတန်ကျောင်းတွေတိဆောက်ဖို့ဒေါ်လာငွေသန်းထောင်နဲ့ချီပြီးပံ့ပိုးပေးခဲ့ပါတယ်ဒီဘလီဝေဒီမဒရာစာကျောင်းတွေဟာအစွန်ရောက်အကျန်းဖက်လှူရှားမှုတွေပေါက်ဖွားရပြုခင်းတွေပဲဖြစ်ပါတယ်ဘင်္ဂလားဒေ့ရှ်အစိုးရကလည်းဒီအစွန်ရောက်အန်ဒီယာရီစီညီဘီမဲ့ Saudi Arabia ရဲ့ ရင်းနှီးမြှုပ်နှံမှုကိုလက်ကမ်းကျူးစွန်နေဆဲဖြစ်ပါတယ်ဘင်္ဂလားဒေ့ရှ်က သန်းနှင်ချီတဲ့အလုပ်သမားတွေဟာ Saudi Arabia မှာသွားရောက်အလုပ်လုပ်ပြီးသူတို့နိုင်ငံကိုပြန်ပို့တဲ့ငွေကြေးပမာဏကလည်းနှစ်စဉ်ဘီလီယံနဲ့ချီပြီးရှိနေတာပါ ဒါကြောင့် Saudi Arabia နိုင်ငံညွှန်နေမှာဘင်္ဂလားဒေ့ရှ်ကစိုးရိမ်ပါတယ်ဆာဒီအာရေဗျာ အထောက်မှန်းနဲ့ယူဆွေးပြင်းထန်တဲ့ဘလီတွေထူထောင်တဲ့ကိစ္စကိုဘင်္ဂလားဒေ့ရှ်နိုင်ငံတွေကလူငယ်စုမျိုးနွယ်စုတွေကတော့အထူးပဲစိုးရိမ်မကင်းဖြစ်နေကြပါတယ်လက်ရှိဝန်ကြီးချုပ်ရှေ့ခါစီနာကလည်းမွတ်စလင်အပိုင်းဝိုင်းဘောင်းဆောင်ရဲ့ထောက်ခံမှုကိုရယူပြီးအတိုက်အခံအယူသီးပါတီကိုအနိုင်ရရှိဖို့အတွက်ဆိုပြီးတော့အဲ့လိုဘလီတိဆောက်ရေးလုပ်ငန်းတွေကိုထောက်ခံအားပေးနေပါတယ်ဒါကြောင့် benefit two sides to the story ဆို ရဲ့ခေါင်းစဉ်နဲ့ဖော်ပြထားတဲ့ frontiermyanmar.net online ကစောင်းမဖြစ်ပါတယ်။မြန်မာကြားဒေသတွင်ပတ်ဒီအတွင်းပြည်တော်စုအစိုးရဟာရခိုင်ပြည်နယ်အတွင်းမှာလှုပ်ဆောင်နေတဲ့ဖွံ့ဖြိုးရေးစီမံကိန်းတွေအမြောက်များကိုကြေညာခဲ့ပါတယ်။စီရင်နှုန်းပါတဲ့ရခိုင်ပြည်နယ်မြောက်ပိုင်းနဲ့ပြည်နယ်ရဲ့မြို့တော်စစ်တွေကြားလမ်းပန်းဆက်သွယ်ရေးချောမွေအောင် တိဆောက်မဲ့တရားတွေရရှိရေးစတဲ့စီမံကိန်းတွေပါဝင်ပါတယ်။နောက်ပြီးဘင်္ဂလားဒေ့ရှ်နိုင်ငံကနေပြန်လာမဲ့သူတွေယာယီနေထိုင်မှုစခန်းတစ်ခုလည်းတိဆောက်ရေးလည်းပါဝင်ပါတယ်။
ဖွံ့ဖြိုးရေးဟာရခိုင်ပြည်နယ်အတွင်းကြုံတွေ့နေရတဲ့အခက်အခဲပေါင်းများစွာကိုဖြေရှင်းနိုင်မဲ့တော့ကျက်ဖြစ်အာဏာပိုင်နေအနေနဲ့ရှုပ်မြင်နေတယ်ဆိုတာထင်ရှားပါတယ်။နိုင်ငံအတွင်းဖွံ့ဖြိုးရေးအနေဆုံးဒေသတွေကခုဖြစ်တဲ့ရခိုင်ပြည်နယ်အတွက်ဖွံ့ဖြိုးရေးဟာလွန်ရေးကြီးတယ်ဆိုတာမှန်ပေမဲ့ဒီတစ်ခုတည်းနဲ့တော့မလုံလောက်ပါဘူးလို့ရေးသားထားပါတယ်။အစိုးရအနေနဲ့ရခ
Pinayi, Jamayin, Temui Wanyang, Queen Lani, Chicken, Luachadi, Yashi Zibu, Saradi, Fidelu, Yida Tawarekmia. ဖီယိုရာကြာတာလေးနေနေတစ်ဖက်စီစဉ်နေကိုဆက်လက်ထုတ်လွှင့်နေပါတယ်။ကူကတော့မနက်ခင်းအင်္ဂလိပ်စာသင်ခန်းစာကိုနားဆင်ရပါမယ်။အမေရိကန်အီဒီယမ်အတုံးလုံးအင်္ဂလိပ်စာသင်ခန်းစာတွေကိုဒေါ်လာလတန်းကစီစဉ် M-A-K-E, make ka, tkuku bu lo da, e ga tku, K-I-L-L-I-N-G, killing a, noun na a pi, ta chin lo long out dibe ya bi me lo le, di ni ma ro, killing dibe ga, amya ji ya lai da, we amya ji win a da go slo da pi pari, da jau, make a killing long out dibe ga, we amya ji ya lai da po. Idiom debe gale, sinude lu suya mava. Luduha, langzaya mave pipi. Yidin no namud kuku jaume pipi. Stock a young way to jaume pipi. Dinini jaung, we a dolly yale de. A mia miniacly yale de. Jamaru mima banga yasuin. A poaji poale de, suino. Make a killing sude idiom goo, ye nun donu yavade. Didonia batelu, George Grubiri umago, na sinjaya aung. The business tycoon made a killing in the gas exploration project. Eddie Siwai Lungan Shinji ga, Dababa Dangwe Shapwe Siman Gima, Apuaji Puala de Lilu Tibi Yabare, Umago Not Kau Na Sinji Jaya Aung. The business tycoon made a killing in the gas exploration project. We Adoli Yale de, Amya Minyakli Yale de. Apuaji Pualay de Sui Belu Piomale. Make a killing. Lu Piolu Yavari. Eragaro Dinim Netwe Timpia Gede Idiom Atome Pipari. Tagaro Manakin English Atingazago Nasing Yaraba Guro Pasin Mima Yi Tunga Cheku Disebarome. Tabara Uimi Mima Nitiku Meguha Pionari Dwe Amlu Amya Pini Jare Mima Pidui Dwe Miolin Adesia Pipare Tabime Let we account for Legu Wamla, Blue Kekeri, Saint Homuri, Shinibadale. Yama Mwara Yia Tunda to Doctor Tim Mountain, Tiwamu, Kuzabu, Pidulodoma, Uyetonone to Udozandaga, Suni Tunda Tarao, Nasimakmia. Yaudi Mountain or Uyetong or Yalo, Mingla did the Bakmia, Tedodilu, Nithim Mingla Shia Chingma, Yamananga Male, Mingla, the Rinri Jaware. To the Pin, a chindari or Luninchen that went Pira, Narukha, Nangan of the Nayam, and Adesia Kongre, Mingon Chipare. Tarime, Yamadina Chinia, Adesia Kongre, Nagwema. To get let me chin him last with and there, Mira Winanivare. Akizan and Pathabio, Mijina Chipare, Sionego. Pausum the Chagat, Wunan, we will Lazar do be Miss Rakisha, Lazar do is Rakununta, Juzuzia, Wunda Yakong with the Dima, Dabime, Lazar do like Danet set him away, Kunzinu, Nimamu, I tell her. တက်ပါတယ်အဲ့တော့သူကနေသူဘဲစားဘဲချစ်သွားတဲ့သဘောတွေအများကြီးတွေ့ခဲ့ရပါတယ်အခုတခါမှာတော့ဒီလိုလာလာတူရနဲ့အညီလိုက်ပါမြန်မာလာမဲ့ကုံစင်းနှုတ်ကိစ္စကိုထိန်းချုပ်နိုင်လိမ့်မယ်လို့ထင်ပါလားခင်ဗျာဥရထုံးအမြင်ကိုရင်ပြောပါခင်ဗျာခုဒီတစ်ခါလာတာတူလိုက်တဲ့အခါမှာတော့အရင်တုန်းကအချိန်လေးတွေနဲ့ဟိုမတူတဲ့အချိန်လေးတွေတော့ဒိဋ္ဌမိတာပေါ့လေဘလို့လဲဆိုတော့အနယ်ဒီ
ဒီလိုလို့ရှိရအခွန်တွေတိုးကောက်ပြီးတော့ဖြည့်စည်းဖို့ကိုသူကထောင်ရွက်ထားတာပေါ့အဲ့လိုထောင်ရွက်ထားတဲ့အတွက်ကြောင့်မလို့ဟိုလာစာတွေတိုးပေးလိုက်တဲ့အခါမှာဝေဖောင်းပွားမှုဖြစ်လာနိုင်မလားဆိုတာကတော့
ောင်းတော့ကြည့်ရမှာပေါ့ဒါပေမဲ့ဟိုအရင်တုန်းကလို့နားစာတိုးလိုက်တာနဲ့ချက်ချင်းဒီဟိုဖြစ်လာမဲ့နေသားမျိုးတော့မရှိဘူးလို့ကျွန်တော်အဲ့လိုသုံးတတ်ပါတယ်စီဝါရေးစတန်တစ်ခုကပြဆိုထားတာကလည်းငွေကြေးဖောင်းပွားမှုနှုန်းကဒီ NLD အစိုးရဖွဲ့ပြီးတဲ့နှစ်နှစ်အတွင်းမှာကျချင်းလာတယ်လို့အဲ့လိုအစီရင်ခံစာတစ်ခုကိုဖတ်လိုက်ရတယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ဒီစာကြတွေတိုးပစ်လိုက်ပြီးတဲ့နောက်ပိုင်းမှာကုန်စည်နှုန်းတွေဆက်လာတဲ့ကိစ္စကထိနိုင်နိုင်မယ်လို့တော့ညွှန်လင်းရပါတယ်ဟုတ်ကဲ့ဆရာဦးဒီမောင်သားရဲ့အမြင်နဲ့စီရင်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးကုန်စည်နှုန်းကအကြောင်းတစ်ချက်ပေါ်မှာမူတည်ရလေဆရာအခုကငွေဖောင်းပွားမှုကြောင့်နောက်တစ်ခုကတော့ transaction cost ကိုခေါ်တဲ့လုပ်ငန်းတွေလုပ်တဲ့နေရာမှာအကုန်ကြတွေများလာတဲ့အတွက်ကြောင့်ပေါ့နော်ဆိုတော့ငွေဖောင်းပွားမှုကြောင့်တော့စောစောကိုရဲထွန်းပြောတဲ့အတိုင်းပဲအမှန်တန် use site ဒီလုပ်နေတဲ့အတွက်ကြောင့်မလို့ဒီကတော့ပြန်လဲထိန်းဤလိုက်မယ်လို့ဖြစ်နေဒါပေမဲ့အထက်မှာအားကြီးရစရာမကောင်းသေးတာကဒီလုပ်ငန်းကုန်ကျစိတ်ကြီးနဲ့ပတ်သက်ပြီးတော့အစိုးရလူဝါဒနဲ့ပတ်သက်တဲ့ကိစ္စတွေမှာမလျှော့ချနိုင်သေးတာပေါ့အဲ့ဒီအတွက်ကြည့်ပြီးစီစီလေးလောက်လိုက်လို့ရှိရင်ပုံစံတွေကိုထိနိုင်နေတယ်လို့ထင်တယ်။အဓိကစားကုန်တွေရဲ့တံမိုးကွင်းဆက်တစ်ချက်ကိုလေ့လာပြီးတော့ဒီနေရာမှာမူဝါဒချမယ်ဆိုတော့စနစ်ကျလုပ်မယ်ဆိုရင်ထင်နိုင်တယ်လို့ကျွန်တော်ထင်တယ်။ဟုတ်လို့ရှိရင်တော့ပြည်စဲချုပ်ထားတဲ့လုံထုံလုံကြီးတွေကြောင့်ပြီးရင်ကြီးမားနေတဲ့ပေပို့ဆောင်ကြီးလိုစီစီလိုရက်စစ်မီမြရတာလိုအဆရှိတဲ့ဒီစကားအကုန်ကြများတာဒီကြောင့်ဝင်ကြီးလုံးကဆက်ပြီးတော့ဆက်ချင်နဲ့တက်သွားနိုင်တယ်ပေါ့နော်အဲ့ဒီတက်မှာတော့အစိုးရဘက်ကအားနည်းနေတယ်အဲ့ဒါနဲ့ပတ်သက်တဲ့ပြည်ရင်ကြောင်းလေးဘာတွေလုပ်မလဲဆိုတော့ဆိုင်းပေါ်မှာအများကြီးမူတည်နိုင်တယ်ထင်တယ်အဲ့ဒါတော့ကျွန်တော်တို့လက်ရှိမိန့်ခွန်းမှာကျွန်တော်တို့သိနေတွေ့ရသေးဘူးဒါပေမဲ့ရက်စစ်နဲ့ပတ်သက်တဲ့ကိစ္စမှာတော့ကျွန်တော်တို့တွေ့ရတယ်အဲ့တော့အခြေခံကုပ္ပစီးတွေနဲ့ဆက်နွယ်တဲ့အမှုကွင်းဆက်တစ်လျှောက်လေးလာပြီးတော့ဘာလုပ်မလဲဆိုတဲ့မူဝါဒကတော်တော်အရေးကြီးတယ်လို့ထင်တယ်ဟုတ်ကဲ့နောက်တစ်ခုကျွန်တော်ဒီညမှာမေးချင်တာကဥယျာထွန်းကိုပဲစာပြီးမေးပြစီဥယျာထွန်းကြားပါရနော်ဟုတ်ကဲ့အခုတနာကြီးပြောသွားတဲ့သူပင်ပြောင်းလဲမှုတွေအထူးသဖြင့်ပြည်နယ်နဲ့တိုင်းတွေကိုအခွင့်အာဏာပို့ပြီးတော့ပြီးမယ်ဆိုတဲ့ကိစ္စအပါဝင်တခြားကိစ္စလည်းပါရပေါ့လေဒီကိစ္စတွေဟာ2008ဖွဲ့စည်းပုံအရတာမီချက်နဲ့အဝင်ပါရလားအဲ့ဒီတာမီချက်ကိုကြော်လှော်ပြီးလုပ်ရမယ့်ကိစ္စတွေများဖြစ်မနေဘူးလားခဏဒီလိုသူပြည့်သူပေးလိုက်တဲ့ကတိထဲမှာဒီကအားဖြင့်တော့သူကဒီကျွန်တော်ဖက်ဒရယ်စနစ်ပုံစံဖြစ်အောင်ပေါ့လေဒီရေးဆွဲထားတာဖြစ်တာပေါ့ဥပမာအားဖြင့်မြို့နယ်အဆင့်ခရိုင်အဆင့်ပြည်နယ်တိုင်းဒေသကြီးအဆင့်အုပ်ချုပ်ရေးမှုတွေဟာအုပ်ချုပ်ရေးဌာနတွေဟာပြည်ထရေးဝန်ကြီးလက်အောက်မှာမရှိရဘဲနဲ့တက်ဆိုင်ရာတိုင်းဒေသကြီးနဲ့ပြည်နယ်တွေရဲ့အစိုးရအဖွဲ့ရဲ့လက်အောက်မှာရှိရမယ်ဆိုပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေမှာရေးသားထားတယ်အဲ့ဒီဟာကိုအရင်အစိုးရလက်ထက်တုန်းကတတိထားမိပေမဲ့လို့ဒီဗဟိုအချုပ်ကံမှုရှော့ချဖို့ကိစ္စကိုသူတို့တစ်ခုခုကြောင်းပေါ့နော်အကြောင်းတစ်ခုခုကြောင်းသူတို့မလုပ်ခဲ့ဘူးပေါ့နော်မလုပ်ခဲ့တဲ့အနေအထားမျိုးရှိတယ်။အဲ့အဲ့ဒီကိစ္စကတော့မြင်သာထင်သာတဲ့ကိစ္စတစ်ခုပေါ့။တခြားဥပဒေကျူရေးကိစ္စတွေမှာလည်းပြည်နယ်နဲ့တိုင်းဒေသကြီးလွတ်တော်တွေကိုပြည့်ရထားတဲ့အခွင့်အာဏာတွေရှိတယ်။အဲ့ဒါတွေကိုလည်းပထမအကြိမ်အစိုးရတက်တန်းပထမအကြိမ်လွှတ်တော်တက်တန်းတွေကကောင်းကောင်းမကျင့်သုံးခဲ့ဘူးပေါ့နော်အဲ့ဒီတုန်းကလည်းကျွန်တော်တို့ဒီဖက်ဒရယ်စနစ်ဆိုတာလည်းကောင်းကောင်းနားမလဲနောက်တစ်ခုကဘူချုပ်တိုင်မှုကိုပဲအကုန်လုံးအစအစအရာရာအားကိုးနေတဲ့အချိန်ဆိုတော့ဒီဟာကိုလောကကောင်းမှလည်းမသိအခုသမရဥယင်းမြင့်ကဒီဟာကိုထောက်ပြပြောဆိုလိုက်တဲ့ဟာကကျွန်တော်ထင်ပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေဘောင်တဲကအဲ့ဒါလိုဘိုးချုပ်ကံသူရှော့ချရမယ့်ကိစ္စတွေကိုဒီရွယ်ပြီးတော့ပြောပုံရပါတယ်။အခြေခံဥရေကခွင့်ပြုတာဖြစ်တဲ့အတွက်ကြောင့်မလို့လုံးလို့ရပါတယ်။အောက်ခြေမှာတကယ်တမ်းလုံနိုင်ကြိုင်နိုင်မဲ့ထိုးသွင်းပြီးတော့ပေါ့နော်။ကိုယ်တိုင်းဒေသကြီးပြည်နယ်ရဲ့အခွင့်အာဏာကိုကြီးပြေဘဝအသုံးချပြီးဒီဆောင်ရွက်သွားဖို့ပဲလိုတယ်လို့ကျွန်တော်ယူဆပါတယ်။ဟုတ်ကဲ့ဒါမှမဟုတ်ပြည်ထွန်းသွားသွားပြောတဲ့တခခုအခြေအနေကြောင့်မလို့ဖြစ်ခဲ့ဘူးဆိုတာအဲ့တခခုအခြေအနေဆိုတာကဘာလဲပုံမှန်လေးလေးပြောရင်တဖက်ကပြည်ထရေးဝန်ကြီးတို့ဘာလို့ကိုရွေးချယ်ပြေးခဲ့တဲ့တက်မတော်ရဲ့သဘောထားကိုငဲကွက်ခဲ့ရလို့လားအခုခါမှာတော့တက်မတော်ကအဲ့လိုလုပ်လိုက်ရင်ကြီးကြီးဖြူဖြူစီးပါမလားဆိုတာလက်ဆက်ဆွေးနွေးပါဦးရထောင်အဲအဲ့ဒီတော့ကတော့ကျွန်တော်ထင်ပါတယ်
ကျွန်တော်တို့စစချင်းဆိုတော့အခြေခံဥပဒေကိုကောင်းကောင်းနားမလဲကြတာလဲပါတာပေါ့လေကျွန်တော်တို့အပါဝင်ဘူးရအဖွဲ့ဝင်တွေတော့ဥက္ကဋ္ဌများအပါဝင်ပေါ့နော်အခြေခံဥပဒေကိုကျွန်တော်တို့ကစပြီးတော့ဒီလုပ်ရင်းတင်ရင်းလို့ဆိုတဲ့အနေအထားမျိုးဖြစ်တဲ့အခါကျတော့လူမလဲစစ်စစ်ဆက်ဆက်ရုပ်ဆောင်မသိဘူးနောက်တစ်ခုကဒီအရကနိုင်ငံရေးအရာဒါဖက်ဒရယ်စနစ်ပုံစံဆွဲထားတယ်ဆိုတဲ့ဥစ္စာက
ဒီနေ့ကျွန်တော်အမေဆိုလို့ရှိရင်ဒီတိုင်းဝင်ကြီးဌာနကကျွန်တော်တို့အုပ်ချုပ်ရေးကိုဆက်လက်ပြီးတော့ကင်ထားဖို့ကိုရခင်အစ်အစိုးရကလည်းလိုလိုလားလားဒီဘိုလ်ချုပ်ကိုကျင့်သုံးခဲ့တယ်လို့ဦးသိန်းစင်အစိုးရကလည်းတက်ပြီးတော့ကျင့်သုံးလို့တဲ့ဆိတ်ဆန္ဒရှိပုံရပါတယ်ဒါကြောင့်မို့လို့ဒီဥစ္စာကိုမပြောင်းလဲခဲ့တာပေါ့နောက်ပိုင်းဒီဘက်ဖြစ်မှာကတော့ဒါနဲ့ပတ်သက်လို့ဒီပံပြ
Dana Padalo, Genero Tassaya, Ocho, Sensing, oh, Dandy Dine, Dine, Suya, Pogu, Jambu, Dressu, Ubri, the crew, Yatan, Ido, the Tongelo, Yavade, so the key light. I didn't know why ma, the Geran, look there, come, the two door, Ubri, the Yensin, Ada, Machabina, the Yari, Shido, he's gone, the Chima, the Ocho area, not Tassaya, Dandy Dine, Kendongame, Hari Chide, or the Bob Paula, yeah. ဒါတွေကဆောင်ရွက်လို့ရပါတယ်အခုအချိန်ကဥပဒေနဲ့ဆန့်ကျင်ခြင်းမနည်းမျိုးချင်းမရှိဘူးလို့ကျွန်တော်အဲ့လိုယူပါတယ်ဟုတ်ကဲ့ဖွဲ့စည်းပုံအချိန်ကဥပဒေနဲ့မကတက်မတော်ရဲ့ညွန်ညင်မှုကိုလည်းထပ်တော့ဆရာမလိုဘူးဆိုတဲ့သဘောပေါ့ဆရာဥပဒေမောင်တန်းကဘယ်လိုသဘောပါလဲဒီ တမ်တော်ဆွဲတယ်အဲ့တော့ဖွဲ့စည်းပုံမှာလုတ်ပိုင်ခွင့်နဲ့ပေးထားတာကိုတမ်တော်ကလည်းတည်တည်လားဖြစ်တယ်လို့ကျွန်တော်ထင်တယ်လူတွေထင်တာနဲ့တခြားစီပေါ့နော်ပထမဆုံးကတော့ဒီနေ့တိုင်းဒေသကြီးအစိုးရရဲ့ဂျုံပါဒီတိုင်းဝန်ကြီးဌာနအောက်မှာရှိတဲ့ထရေဥထုတ်ရင်းဝင်လို့ယူရမယ်ဆိုတာဖွဲ့စည်းပုံမှာပြဋ္ဌာန်းထားတယ်အကြိမ်ထဲမှာပဲဒီနေ့တိုင်းဒေသကြီးရဲ့ဖွံ့ဖြိုးတ
ဒီရေကိုပိုင်းနေဘဝနန်းဖွဲ့စည်းဖို့လေဖွဲ့စည်းခွင့်ရှိတယ်လို့ပုံမှန်များငါးဆက်ခွန်မှာပြသထားတယ်ဆိုတော့ဒါကစရဲရဘူကတိတိသားလို့ထင်တယ်လို့လည်းရမယ်လို့ကျွန်တော်ထင်တယ်မနေ့မှာလုတ်ခေကြတယ်များအတွေ့အကြုံကြပြောလို့ရှိရင်ဝန်ထမ်းတွေအားလည်းပထမပိုင်းမှာနည်းနည်းသဘွေသွားဖြစ်တယ်မလို့ဘူးမကြိုက်ဘူးပေါ့မလို့ဘူးမကြိုက်ဘူးဆိုတာကဒီဘွာရကိုတိုင်းစစ်ဒေသကြီးမှာခြားတယ် เนาะအစီအစဉ်လေးမှာပြီးတော့စီမံချက်တွေကိုတိုင်းစစ်ဒေသကြီးမှာတိတိကျကျတတိထွက်ကြရေးတယ်ဆိုတာမျိုးဒီလိုလုပ်ပုံကိုင်းနေကောင်းနေနဲ့အောက်ခြေမှာမလုပ်ခဲ့ရဘူးပေါ့နော်အဲ့ဒီအချိန်မှာနည်းနည်းလေးဘာလုပ်နေလဲဆိုတဲ့သဝေးသွားလေးဖြစ်တာရှိတယ်ဒါပေမဲ့ဝင်းကြီးချုပ်ရဲ့ဥဆောင်မှုအောက်မှာမို့လို့ကျွန်တော်တို့လုပ်တဲ့အခါမှာအခုဖြစ်တဲ့ဝင်းကြီးဌာနတွေကလည်းအခုကအင်မတန်နေပါတယ
ဒီကနာလုံနေတဲ့မူဝါဒတွေကိုအားဖြစ်သေးရတယ်ရောက်တယ်အပြန်အားဖြစ်မှုကိုတွတ်တွေ့ရတယ်ပေါ့နော်ဥမာအချင်းအစားတောက်တွေစီးစစ်တဲ့အက်တီလိုလုပ်ငန်းမျိုးမှာလည်းအက်တီလိုအားဖြစ်နေပြီးမန္တလေးနဲ့ဗဟိုကြားထဲမှာကျွန်တော်တို့တွေ့ရတယ်။နောက်လေယာဆိုင်ပြည်ဝင်ဌာနမှာလုံမဲ့အရီကာချာကွန်ထရက်တာပေါ့နော်လေယာဆိုင်ပြည်လုပ်ပုံတိုင်းကိုခေါင်းနေမှာလည်းအားဖြစ်တဲ့ဟာမျိုးတွေကျွန်တ
ဒါကတော့ညီမကြီးတုံးသက်ချက်အစီအစဉ်ကိုနားဆင်ကြရတာပါဒါပထမပိုင်းဖြစ်ပါတယ်ဒုတိယပိုင်းကိုနောက်ပတ်မှာဆက်လက်ပြီးတော့တင်ဆက်ပေးပါမယ်အခုတော့နောက်ထပ်အပတ်စဉ်ကနာတစ်ခုဖြစ်တဲ့သူယုံကြည်ရအစီအစဉ်လက်ရောက်ပါပြီဒီတစ်ပတ်မှာတော့ရန်ကုန်မြို့ကမတ်ချောစုဘာကိုယုံကြည်တယ်လဲဆိုတာကိုနားဆင်ကြရမှာပါမတ်မိုးဖြူဝအစီအစဉ်တင်ဆက်ထားပါတယ် ဒီဟောင်းကုံစုံလုံးမြစ်တစ်ကိုကူပြောင်းတဲ့ဒီလိုအချိန်မှာ
Jamaru Ludari ha a chinze again lan sumong out danja. Omo Gamonari by saying Ashila arm, Siba Osari Dudala arm, Jenyae, Jamae, Lumuye Kisa Awawa, Ascendi arm, Sumon Chuja, Tongsam Hopala. Nanga Gamma, Dandi Gamsam Riale, Pidu Ludu, let the sumong out down, Nita book, Subinsakari, Chuja, the Lumigiari. Radio Yumi and Danyari Male, Sudan no concert Danwari, Wuwe Lune, Yangan Sansan, Popiazara, Mahopala. Sudan and Subire Sura, Luda attended Ubo to U. Gamma Mita Sidana, Adian and Tashi Yo, Ponyonamo. She is in Sagala Rani, Dinadi Chanti. Gentoni Zara, Namale, Sala Gentonia Omara. Lulo Gajima, Sumadamu at the Yellow Machila Bound. အဲ့ဒီလိုစတောင်းကြရတဲ့အချိန်မှာအများစုကဖျားရှင်ကိုရှ िख ိုးပူဇော်ဖျားရှင်ကိုတိုင်တယ်မိမိစံနာတွေတည်အောင်ဖျားရှင်ကိုသနာခံအနည်းဆုံးအစ်စုတောင်းမပြေလေတောင်စိတ်သက်သာရရတစင်းကတော့အင်းကြီးတွားကြတာဘူးပြီးတော့ကိုယ်တိုင်အားထုတ်မှုမရှိကြရများပါတယ်ဖျားရှင်ရဲ့ဆောင်မကြည့်ရှုဖြည့်စည်းပေးတာကိုယ်တိုင်အားမထုတ်ပဲအင်္ဂါထိုင်ပြီးမျောနေလေးရှိကြပါတယ်မိမိစုတောင်းနေပြေဝလာနိုင်မှုအထောက်အပံ့
ကျွန်တော်အနေနဲ့ပြင်ပြစွာအားစိုက်လောကန်ဖြည့်စည်းမှသာဆူတောင်းပြနေတာပါကောရမမြတ်စွာဘုရားအလောင်းတော်ဟာတောင်းတဲ့စုပြည့်စုံနိုင်မှုအတွက်သူမိသားရှင်ရဲ့ဒီဘဝနဲ့စပြီးလေးသိမ့်ခြင်းနဲ့ကမ္ဘာတသိမ့်တိုင်းဒီတိုင်းထမ်းနေခဲ့ဦးဘုရားရှင်အဖြစ်ကိုရောက်ဖို့တစမမတ်ပါရမီဖြည့်စည်းခဲ့ပါရဲ့နောက်ဆုံးတော့သူတောင်းတဲ့စုပြည့်ခဲ့တာကြောင့်အเจ้าမဲမဟုတ်ပါဘူးခိုင်မာတဲ
Apse, Sana DVD, Ria DVD, Vimanda DVD, Sita DVD, Sura, the Aliva, Sangi Yong Namaka, Mangane, Yungia, the Rashi Gelu, Bem Hopala. The Razu is a Kalong, Yan Apia, Tangi Yungi Mu, though Pada the Alishi Gai, Tabi met the Razura Yungiago, Kuran Jizin and Shishin and Ledu Pishi Nale Vima, Chipola, Sita Yungi Mu, Yupibai. ခဲခဲမှာသမ्याကိုယုံကြည်ချက်ဖြင့်လုံမြောက်၏လုံမြတ်စွာဘုရားဟောကြားခဲ့ပါတယ်။ကောင်းမွန်တဲ့စုတောင်းရှင်မန်းချက်အိမ်မက်တွေအတွက်ပြည်ပြရဲ့ဆန္ဒရှိရမယ်။ယုံကြည်ရသလားမှန်ကန်မမှန်ကန်ကန်လည်းရှိရမယ်။အလုံသုံးပါးကန်နဲ့လည်းဒီဇိုင်းမမှန်ပါရမီဖြည့်စည်းနေမယ်။ဝရိယဆိုတဲ့ကျိုးပန်းအားထုတ်မှုဝိမန်တာဆိုတဲ့တည်ပညာစူးစမ်းစဉ်းစားနိုင်တဲ့ဆွမ်းရည်တတ္တိပညာလည်းရှိပြီး
ဒီမှာနိုင်ငံအသားတိုင်းကောင်းမြတ်သောရည်မှန်ချက်အိမ်မက်များယုံကြည်ရတဲ့အရာတွေနဲ့ချုံးကားပြီးမြောက်လူရာရောက်နိုင်ကြပါစေယုံကြည်ရတဲ့အမေစုတောင်းလိုက်ပါရစေအပတ်စဉ်တင်ဆက်နေတဲ့သူယုံကြည်ရကဏ္ဍအတွေဘယ်လိုအကြောင်းအရာမျိုးမှမဆိုကိုယုံကြည်ရလေးတွေကိုပါဝင်ဆွေးနွေးပြဖို့ဖိတ်ခေါ်ပါရစေ email လိုက်တာ burmese@voanews.com ကိုစာရေးပြီးဆက်သွယ်ရမယ့်တယ်လီဖုန်းနံပါတ်ကိုအကြောင်းကြားလိုက်ပါခင်ဗျာကျွန်တော်ပြန်ဆက်သွယ်ပါမယ်သူရချင်းတို့အခုနားဆင်ကြရတာကတော့ရန်ကုန်မြို့ရဲ့ရန်ကုန်မြို့ကမတ်ချောစုရဲ့ယုံကြည်ရအစီအစဉ်ပဲဖြစ်ပါတယ်ခင်ဗျာအမေရိကန်ဆိုးရရဲ့သဘောထားအမြင်အားပေါ်ကိုတင်ပြပါရမယ်ခင်ဗျာ The day we prayed would never come has come again. Chemical weapons have once again ရောမရမလာပါစေနဲ့ဆိုပြီးတော့ကျမတို့ဆူတောင်းနေတဲ့နေ့တနေ့ရောက်လာပါပြီလို့ကုလသမဂ္ဂဆိုင်ရာအမေရိကန်သံအမတ်နီကီဟေလီကပြောသွားတာပါ Syria ကအမျိုးသမီးနဲ့ကလေးငယ်တွေကိုဓာတုလက်နက်နဲ့နောက်တစ်ကြိမ်တိုက်ခိုက်လိုက်ပြန်ပါပြီမကောင်းဆိုးအားစိတ်ရှိတဲ့သူတို့ဦးကပဲအယက်သားတွေကိုပြင်မထားတိုက်ခိုက်နောက်ပြီးတရားရသူတွေအတွက်လူနာသင်ယူတွေရှိမနေအောင်လည်းအသေးချစီစဉ်ထားတာပါအဲ့ဒီနေရာမှာလူအသက်တွေကိုကယ်တင်ပေးမယ့်ဆေးရုံတွေလည်းမရှိတဲ့အပြင်တရားရသူတွေကိုကူတာပေးမယ့်ဆရာဝန်တွေဆေးဝါးတွေလည်းမရှိဘူးလို့တမဟေလီကပြောပါတယ်ဖရက်ရှာအာနာရှင်အစိုးရရဲ့လက်တွေမှာဆီးရီးယားကလေးငယ်တွေရဲ့သွေးတွေဆွန့်ထင်နေပါတယ်လို့တမဟေလီကပြောပါတယ်ဆီးရီးယားသမ္မတဘာရှာအယ်အာဆတ်အာနာရှင်အစိုးရရဲ့အလွန်ကြမ်းကြုတ်ရဆက်တဲ့လုပ်ရတွေကိုဆက်ပြီးလှုပ်ကိုင်နိုင်နေတဲ့နေရာမှာရုရှားနဲ့အီရန်တို့ရဲ့အခန်းကဏ္ဍကိုနိုင်ငံတကာအတိုင်းအဝန်ဖက်ကလစ်လျူရှုထားလို့မရဘူးလို့လည်းတန်အမန်ဟေလီကပြောပါရယ်
Tamra Asadye Lijang Sisi Tanarima, Rashane, Iranga, Sipe Jambiri Loka in Irawa. Asayiza Pialapi and Yanka Ashong Pilazi Nilane Loka in Asad Asoyaye, Nibin Sisi Lungama, Rasha Ayashiriga Kuny Nyunja Nirawa. So why yesterday Loya Domimiaguro, Irat Tapariga Loka in Yarapale? Pikeratanilauka, Shan Sekunma, Asat Asoyaga, Tarulena Tomiro Satin, Taka Kavri at Chingasapi, Tarulena Drigo, Tazinetti, Tom Pukerelu Sovare. Diloya Po, Yeu Samuri Lopo, Kula Damgalon, Kansi Poenanga, Gangway, Sanjani Jarapi Detroit, Kansi Poenangarigo, Tama Hiliga, Kulo, Titonia Pipare. A Pime Yatarigo, Tarulena Takede, Humusana Loya Jamjama, Piosunira Pipare, Luleta, Mahiliga Piovare. Tomorrow, you use some poke, Kerakisayadrigo, Tiamushimishi, so be Sansinibu Mulu Syria ma daru lana dwe atong pyu wi takkai khere lo ya ma tawon shi dure go phor nai mo pinya shin sit sit dwe pawon ne ti cha lut lat de apwe go phwe si be bo kula tam ga long yoe kaung si go american ga taung so wa dai lo le tan aman nikki haley ga pyo ba dai Syria pyu dure po daru lana ne jae cha khere jan chou yet sat de lu go tawon khan mo shi la aung lo po american naingan ga sait pain phat tha ba dai lo le miss haley ga pyo ba dai Anya Miare, Chow Gavason, or Jamaro Yoni Babi, Tarula Nego, Tom Pure Kesago, Gavanangan with the Chenga, the New Nure Sanjin, Kebuare. Akura Dilo Darula Net, Tom Puraga, Bowman Pilare, Kesa, Tidiku, Pilu Nini Babi, Dilo Pimala, Nangaraga, Taiwanga, Tamiavali Melule, Miss Heliga Piovare. History will record this as the moment when Syria got the Durigo Gakwe Bebu Sanam Shira, Tamamho, Kulatamga, Longue, Kamsupega, Tuya, Taman Wodiarigo, Shanti, like the Galago, Tamanga, Madantin, Havalime, American Piran Subakaro, Taninine, Tomians, Havaya Valimelo, Taman Niki Heliga Piovarishin. American Suya is the Borami Avogu, Tempialo Piavi. တော့ရှင်တို့ခုနားဆင်ကြရတာကတော့အမေရိကန်အစိုးရရဲ့သဘောထားမြင်တာဖြစ်ပြီး American ဘုတ်ထောင်းရင်အေဂျင်စီစီအေအကြီးကဲမက်ပွန်ပီယိုဟာမြောက်ကိုရီးယားကောင်ဆောင်ကင်ချွန်အွန်နဲ့ပြည်ယောင်းမြို့တော်မှာလှည့်ဝဲတွေ့ဆုံခဲ့တယ်လို့သမ္မတကသမ္မတဒေါ်နယ်ထရမ့်ကဗိုလ်တဖူးနေမှာပြောပါတယ်ပွန်ပီယိုဟာမြောက်ကိုရီးယားကနေပြန်လာနေပြီဖြစ်ပြီးသူနဲ့ကင်ချွန်အွန်တို့ရဲ့တွေ့ဆုံမှုဟာအဆင်ပြေတယ်လို့ဆက်ဆံရေးတဲ့အတော်ပြည်လေကြောင်းဘုတ်တဖူးနေမှာဖလော်ရီဒါကသ
ဒီနေ့ကျွန်တော်တို့ကဘာကြောင့်လှုပ်ပီးနိုင်တာလဲဆိုတော့ကျွန်တော်တို့နားမလဲပါဘူးဒေါ်ဆန်းစုကြည်ဦးစီးကတမရဖြစ်နေရွေးကောက်တင်မြောက်ဖို့တော်တော်ကနေဆောင်ရွက်နေပါပြီမကြုံစဘူးကျန်ပါတယ်ကျွန်မအမျိုးသားညီလာခံနှစ်ရက်ကြာအစည်းအဝေးမှာတမရတက်တူကိုရွေးကောက်တင်မြောက်ပြီးကျတဲ့ပရင်းနေကြရင်လက်ရှိတမရရာဟုလ်ကာစရိုနေရာမှာအစားထိုးချောင်းကျင်းညာမှာဖြစ်ပါတယ် နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နိုင်ငံကြီးဝန်ကြီးဒေါ်ဆန်းစုကြည်ဧပြီလ16ရက်ကနေ20ရက်နေ့ထိလာရောက်မဲ့ဗီယက်နမ်နိုင်ငံခီးစင်ဟာနှစ်နိုင်ငံဆက်ဆံရေးကိုပုံမှုခိုင်မာစေပြီးအပြည့်အဝပူးပေါင်းဆောင်ရွက်တဲ့မိဖက်နိုင်ငံတွေအဖြစ်နဲ့ပုံမှုခိုင်မြဲလာမှာဖြစ်ကြောင်းဗီယက်နမ်အစိုးရတရင်မှာဖော်ပြထားပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်
ဒီနေ့ကျွန်တော်တို့ကလည်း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 ဒီ
ဒီနေ့ဆိုပြီးတော့ကျမတို့ဆူတောင်းနေတဲ့နေ့တနေ့ရောက်လာပါပြီလို့ကုလသမဂ္ဂဆိုင်ရာအမေရိကန်ပြည်တော်စုမျိုးတော်ဝါရှင်တန်ဒီစီကနေနှုတ်ခွန်းဆက်ဆက်ပြီးတော့ပတ်ွယ်စီတဲ့အတွက်မျိုးသမီးတူအိတ်ပြင်ပောက်ကနေအပြင်ကိုလွှင့်ချစစိတ်တပိုင်းလွှင့်ချတာဖြစ်ပေါ်ခဲ့ပါတယ်။ဒါကတော့နောက်ဆုံးရနိုင်ငံတကာသတင်းချင်းချုပ်ကိုဒေါက်ကီမန့်တရီအကြီးအကျယ်သွားတာပါ။ဒီမိနစ်တွေ
VOA ကိုနားဆင်ခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်။ကမ္ဘာအနှံ့ကသောတာရှင်များနဲ့တကွမြန်မာပြည်သူပြည်သားအားလုံးကိုရော့စိတ်ပါရွှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။ကျွန်တော်ဆက်မွေးပါ This program has come to you from the Voice of America, Washington.